အားလုံးမင်္ဂလာပါဒီနေ့ဦးသိန်းသိမဲ့အိတ်သေးသင်ခန်းစာကတော့ခရစ်နှစ်တစ်ခုကိုရိုက်ထားလိုက်တာနဲ့အဲ့ဒီနှစ်မှာရပ်ပေါင်းဘယ်လောက်ရှိတယ်ဆိုတာအလိုအလျောက်ဖော်ပြတဲ့သင်ခန်းစာပါ A1 မှာ2019လို့ရိုက်လိုက်ပါပြီးရင်တက်ကီးကိုနှိပ်ပါဖော်မြူလာရေးပါမယ်ဖော်မြူလာကိုသေချာမှတ်ထားပါ equal sign DATE opening bracket A1 comma 1 comma 0 closing bracket ပြီးရင်အန်တာကိုနှိပ်ပါနောက်ထပ် formula တစ်ကြောင်းရေးပါမယ် equal sign EDATE opening bracket DATE opening bracket A1 comma 1 comma 0 closing bracket comma 12 closing bracket ပြီးရင်အန်တာကိုနှိပ်ပါအခုဒီပေါ်လာတဲ့နံပါတ်တွေပေါ်မှာမောင်းနဲ့တစ်ချက်နှိပ်ပါပြီးရင် control 1ကိုနှိပ်ပါ control 1နဲ့က date ကိုနှိပ်ပါပြီးရင် OK ကိုနှိပ်ပါနောက်ထပ် formula တစ်ကြောင်းရေးပါမယ်နောက်ထပ် formula လည်းအပေါ်ကအကြောင်းနဲ့အားလုံးဒီဘတူပါတယ်ဒါကြောင့်မလို့ဒီအပေါ်အကြောင်းမှာရှိတဲ့ formula ကို copy ကူးလိုက်ပါမယ် up to ကိုနှိပ်လိုက်ပါဒီ equal sign ရဲ့နောက်ကနေစပြီး copy ကူးပါမယ်ပြန်အတော့ပြန်နှိပ်ပါဒီအကြောင်းမှာ equal sign ရိုက်ပါပြီးရင် control V ကိုနှိပ်ပါဒီနောက်မှာ subtraction ကိုနှိပ်ပါအခုဒီမှာရိုက်ထားတဲ့ subtraction ကအရေးကြီးပါတယ်သူ့မှာဒီခလုတ်ကိုနှိပ်ရမှာပါဒီဘက်ကခလုတ်မဟုတ်ပါဘူးသေချာမှတ်ထားပါပြန်ဆက်ရိုက်ပါမယ် DATE opening bracket A1 comma 1 comma 0 closing bracket ပြန်အတော့နှိပ်ပါအခုဒီတတိယအကြောင်းပေါ်မှာမောင်းနဲ့တစ်ချက်နှိပ်ပါပြီးရင် control 1ကိုနှိပ်ပါနံပါတ်ကိုနှိပ်ပါအခုဒီ decimal place နေရာမှာ2ဖြစ်နေပါတယ်0ရွေးပေးလိုက်ပါ0နှိပ်ပါပြီးရင် OK နှိပ်ပါဒါဆိုလို့ရှိရင်2019ခုနှစ်မှာရက်ပေါင်း365ရက်ရှိပါတယ်ဒီနေရာမှာကိုရိုက်ထည့်ခြင်းနဲ့ခရစ်နှစ်တစ်ခုကိုရိုက်ထည့်ပါဥပမာ2016ပြန်အန်တာနှိပ်ပါပြီးရင်ရိုက်ကြည့်ပါမယ်ဦးစင်းကတော့ဦးစင်းရဲ့ဝေဒနှစ်ကိုရိုက်ထည့်ကြည့်ပါမယ်1989အန်တာနှိပ်ပါအဲ့ဒီနှစ်မှာ365ရက်ရှိပါတယ်အခုရောက်တဲ့နှစ်ကိုရိုက်ထည့်ကြည့်ပါမယ်2019ပြန်အန်တာနှိပ်ပါခုနှစ်မှာလည်းပဲ365ရက်ပါဒီလောက်ဆိုတော့နားလည်မယ်လို့ထင်ပါတယ်